ထောင်ကိုရှိဆက်ရှိခုနှစ်ဒီမိုကရေစီအရေးတော်ပုံမှာတနက်ထိမှန်ပြီးတိတ်ဆုံးခဲ့တဲ့မဝင်းမော်ဦးကိုတိတ်ဆုံးပြီး27နှစ်ကြာမှခုလိုရည်စက်ချအမြဝေခဲ့တာပါမဝင်းမော်ဦးဟာမကွယ်လွန်ခင်ကမြန်မာနိုင်ငံဒီမိုကရေစီရမှတူးတွဲအမြဝေဖို့ပြောခဲ့တာကြောင့်အခုမှအမြဝေခဲ့တာဖြစ်ပါတယ်။ ကျွန်တော်တို့ရပြီကျွန်တော်တို့အခုလိုတမိတဲ့ဦးအမြဝေတာတကယ်တမ်းကြတော့လေသူတောင်းဆိုခဲ့တဲ့ဥစ္စာကတိအပြည့်ကတော့မရသေးဘူးဒါပေမဲ့ကာလတော်တော်များများကျွန်တော်တို့လူကြီးပိုင်းအနေနဲ့အတန်အပြည့်ထောက်လာတဲ့အတွက်မဝင်းမော်ဦးတက်ဖားခဲ့အနေနဲ့တက်ရှိချင်ရာရှိနေလို့သူပေးခဲ့တဲ့ကတိကိုတည်ရင်လို့ဒါလေအခုလိုကျွန်တော်အမြဝေပဲခြင်းပါလေဟုတ်ကဲ့ကျွန်တော်တို့ရည်စက်ချအမြဝေတဲ့ပွဲကိ
level ni, ni ni, tapi tu pihak China tu down sugera, demokrasi jangan sih ha, di ni di China, dah ada cukup tiro, jono tu awam ni lagi babi, tapi memang yang nombi tu rumyolin ni China jauh awam, sejuta buah, jangan dulu dia tawon cepa, tu pesa dulu, solo dulu ni ni ka, tu rumah tawon cipta agak bibi, kalau jangan dulu ka, tu rumah sanau, tu yang nombi awam ni ni di selupu aro, jono tu jangan dulu dia tawon melu, di ni di boleh ni ka. พอตรีไปนู้นส่วนไรเดือดรู้เลยจันโอ้ขันซาบ่เลยสอตรู้เลยเจ้าอยากบ่งว่ากันดีพี่รอว่าไม่เอากันตาพิจารณาเลยไม่รู้จันโอ้ยอมเลยมาเลยจันโอ้รู้มาเว้ยมาอู้รู้มีบารีเนี่ยสมมติว่าจีนเนี่ยตัวดูนี่จีนนั่นรู้มีอาเว่ยแกพี่ดิมุกซี่ยาสีเดือดรู้มีการมัดตาที่มัดเอาพิวพีพีตัวต่อเลยดิมุกซี่จะเกิดเส้นมันซ้อยยาสีอ๋อจันโอ้รู้อารมณ์มาเว้ยมาอู้สิ่งเด็กกูยินดีพี่รอสเลดได้พ่อเว้ยจูบันจาวุลุดีเลยสเลดได้พ่
ဒီနေ့တက်ပုံဟာလဲရှစ်လေးလုံးရေတော်ပုံကိုကပားကိုတိစေခဲ့ပါတယ်လွန်ခဲ့တဲ့ထောင်996ခုနှစ်19ရဲ့ကိုလာပိုင်းကရှစ်တန်းကျောင်းသူမဝင်းမော်ဦးဟာရှစ်လေးလုံးရေတော်ပုံမှာပိုကျော်အောင်ဆန်းတက်ပုံကိုကန်ဆောင်ပြီးချီတက်ဆန္ဒပြခဲ့ရမှာစစ်တပ်ကပြစ်ခတ်တဲ့တနက်ချီထိမှန်ခဲ့တာဖြစ်ပါတယ်ခင်ဗျာ